အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ပြောနေတဲ့နေရာကတော့ Sydney Opera House လေအဲ့ဒါနေပြီးညရှုပြောနေတာဖြစ်တယ်ဒါတော့ Opera House ကနေပြီးတော့เนาะ Harbour Bridge ကိုမြင်နေရတဲ့ညရှုခင်းပေါ့ဒါ Sydney ဘက်ဒါတော့ Harbour Bridge ပေါ့ဒါတော့ Opera House အဲ့ဒီကနေပြီးကျွန်တော်တွေ့နေတာဖြစ်တယ်တော့ဒီညပြောမယ့်ကျွန်တော်အကြောင်းအရာတော့ဗာလဲဆိုတော့ခုနကကျွန်တော် post တင်ထားတာပေါ့လေယူတာမတော်လိုင်းအောင်မယ်ဆိုတဲ့အကောင်းဆုံးပေါ့နော်ကျွန်တော်တော်လိုင်းຫນွေဦးတော်လိုင်းကလုတ်ခဲ့တာနှစ်နှစ်ကျော်လာပြီဒါပေမဲ့တော်လိုင်းကဇက်မျောဖြစ်နေတယ်ဇက်မျောပါလို့ဖြစ်နေလဲဆိုတော့နော်မယူသားလို့ဇက်မျောဖြစ်နေတာဒါရှိရှိမယ်ရှိလားဘာကလည်းအောင်းနေတယ်အမောပဲအပေါ်မမယုတ်ယုတ်သားလို့ဇာမျောဖြစ်နေတာအမယုတ်သားလို့ဇာမျောဖြစ်နေတယ်ဆိုတော့အဲ့ဒီမယုတ်သားတဲ့နော်ဆိုတဲ့အားဘလို့ရှိတယ်ဆိုဗျာခေါင်းဆောင်တွေရအစပေါ့နော်ခေါင်းဆောင်တွေမယုတ်သားတဲ့ပိုင်းပါတယ်နောက်ပြီးတော့နော်အဲ့တော်လာတဲ့သူတွေပဲတော်လာတဲ့သူတွေအနေနဲ့ရလဲဒါမယုတ်သားတဲ့အပိုင်းတွေရှိတယ်နော်အဲ့တော့ဘလို့ရှိတယ်လဲဆိုတော့ဗျာနော်ပထမဦးဆုံးပါလဲဆိုတော့ဒေါ်လာအေးမာကစပြီးတော့ခေါင်းဆောင်နေသူခေါင်းဆောင်နေအဖွဲ့အစည်းကရိုးသားရမယ်ရိုးသားရမယ်ဆိုတာကပြည်သူရဲ့ပေးတဲ့ငွေနော်အဲ့ဒါတွေကိုလည်းပမာကန်ကန်သုံးပြရမယ်ဒေါ်လာအေးရံပုံငွေဆိုဒေါ်လာအေးရံပုံငွေအတိုင်းပေါ့အတိတိကျသုံးရမယ်နော်ဒီလိုမလုပ်ဘူးမလုပ်ဘူးဆိုတော့ပြည်သူသုံးတဲ့ငွေတွေကအလကားဖြစ်သွားတယ်လေတော်လိုက်အောင်မြင်ဖို့အတွက်ပြည်သူတွေအနေနဲ့ကနော်ရှိစုမဲ့စုတွေတဲ့ဟောရောင်းချပြီးတော့ပေးရတာလည်းရှိတယ်နော်နိုင်ငံခြားကနေပြီးတော့ဒီရံပုံငွေပေးရတဲ့လူတွေရာလည်းပဲတပတ်တပတ်ကိုနော်ရုံးကံပြီးတော့ပေးရတာအဲဒီလိုရုံးကံပြီးတော့ပေးတဲ့ပြည်သူငွေတွေကအလဟတ်တပဲဆုံးရှုံးသွားတယ်ဆိုတော့လိုရင်းမရဘူးနော်အခုဘာကြောင့်ဖြစ်နေလဲဆိုတော့ project တွေလုံးကြတယ်လုပ်တဲ့ project တွေကအမျိုးမျိုးပဲ။ဘာနော်အထူးသဖြင့်တော့ 2.2 million မြက်ကျင် project နော်လာလာကြီးဘုံချတာအကြောင်းမလို့ပြည်သူတွေအနေနဲ့ရဆိုရင်အမတန်ကိုနော်ခံစားပြီးတော့အများကြီးဝိုင်းပြီးတော့ကူကြတယ်လေ။ကူတော့ခဏလေးပဲဇော်လာသိသိတန်းချီရသွားတယ်။ရသွားတဲ့ငွေတွေကအလကားဖြစ်သွားတယ်။ဘာငှက်တကောင်မှလည်းမကင်နိုင်ဘူး။အဲ့လိုဖြစ်တာမျိုးတွေပေါ့။ project တွေပြရတယ်။ budget တွေတင်တယ်နောက်ပြီးရလာတဲ့ဟာတွေကိုဖြတ်စားလာစားလုပ်ပလိုက်တယ်။သနတ်တလက်ကိုနော် AK47 တလက်ကိုဒေါ်လာ4500တဲ့မပူတာဟုတ်လေဒေါ်လာ1500လောက်ပြရင်ပြတယ်ဒေါ်လာ2500ပြရင်လည်းပြတယ်။လှုပ်ချင်တာတွေလှုပ်တာလေ။ဒီလိုလှုပ်ချင်တာတွေလှုပ်ပြီးတော့ကိုကျိုးကိုနင်းကန်ပြီးတော့ကြည်ပြီးတော့ကိုကျိုးစီကိုကျိုးကိုပဲအရာအဓိကထားတယ်ဆိုတဲ့အတွက်နော်ဒီကျွန်တော်ဒေါ်လာကြီးကမအောင်မြင်ဘူးဖြစ်နေတာ။ဒါကခေါင်းဆောင်ပိုင်းတွေပေါ့။နောက်ကပြည်သူကိုလွဲမှားတဲ့အချက်လက်တွေပေးတယ်နော်ပြည်သူလဲမှားတဲ့အချက်လက်တွေပေးတယ်ဆိုတာကအာတူဘီကိုမလာနိုင်ဘဲနဲ့လာတော့မယ်ဆိုတာမျိုးကိုပြောတယ်တကယ်တကယ်အာတူဘီလာတယ်ဆိုတာကဗမာနိုင်ငံအနေနဲ့နော်ဗမာနိုင်ငံမှာဖြစ်နေတာကိုသူဘယ်လိုမှအာတူဘီပေးပါမလို့တခုပဲအာတူဘီပေးနိုင်တာကနိုင်ငံတကာပေါ့လေဗမာနိုင်ငံဖြစ်နေတဲ့နော်ဒီအဖြစ်အပျက်ကနိုင်ငံတကာနဲ့ပါသွားပြီးတော့ညှိနေပဲနိုင်ငံတကာလုံခြုံရေးပါထိခိုက်လာတယ်ဆိုရင်တော့တကပါလာပါပဲအဲ့လိုအခြေအနေရှိတယ်ဗျအဲ့တော့အဲ့လိုအခြေအနေကဘယ်အခါမှရှိနိုင်တယ်ဆိုတော့ຫນွေဥဒေါ်လာရဲ့အစပိုင်းမှာကအဲ့လိုအခြေအနေမရနိုင်ဘူးဘာကြောင့်လဲဆိုတော့เนาะຫນွေဥဒေါ်လာရဲ့အစပိုင်းမှာဖြစ်နေတာဗမာနိုင်ငံထဲမှာဖြစ်နေတာအဲ့တော့နိုင်ငံတကာကပါလာဖို့ကနိုင်ငံတကာနဲ့เนาะဒုက္ခတွေတွေနိုင်ငံတကာသွားလာတယ်သွားတဲ့ခါမှဆိုရင်เนาะအဲ့ရနေတဲ့နိုင်ငံတွေကသူတို့လုံခြုံရေးပါထိခိုက်လာတယ်ဆိုရင်တော့ဒါသူတို့အကျိုးစီးပွားကိုမူတည်ပြီးတော့သူတို့လုံတဲ့တာဝင်လုံးကြပဲအဲ့လိုအခြေအနေတွေကနော်ဖြစ်နေတာပေါ့အဲ့တော့အဖြစ်အမှန်ကိုပြည်သူကမှအမှန်တိုင်းမပြောဘဲနဲ့ပြည်သူကိုဂျင်းနေထက်နော်ဒီလိုအမျိုးမျိုးပဲနော်ဖော့ဟုတ်ပဲပေးအဲ့လိုပေးတဲ့အတွက်ပြည်သူတွေအနေနဲ့ကအမှန်ကိုမသိရဘူးမသိရတော့နော်ကျွန်တော်တို့
လူငယ်တွေမဆုံးရှုံးမဲ့အသက်တွေမဆုံးရှုံးသင့်မဲ့နဲ့ဆုံးရှုံးခဲ့တာမျိုးကြီးအဲ့လိုမျိုးကြီးဖြစ်ခဲ့တာပေါ့နောက်တစ်ချက်ကလည်းပဲနော်အဖွဲ့အစည်းတရားအနေနဲ့ကသူတို့ရဲ့လုပ်ရက်ကိုသူတို့ကနေတာဝန်ယူရမယ်အခုကျွန်တော်ဖတ်လိုက်ရတာကဘာလဲဆိုအေလာကိုနော်ရှော့တိုက်တုံးနဲ့ပြစ်တယ်လို့ဆိုရပြနော်တကယ်တကယ်အေလာကိုစော်တာကပြည်ရရမဟုတ်ဘူးနော်ပြည်ရရမဟုတ်ဘူးဒါပလန်နဲ့စတာပိုင်လော့ပလန်အနေနဲ့ဒါစလိုက်တာဒါကိုတော့ပြည်တွေဘယ်အဖွဲ့တစ်ဖွဲ့ရနေဝင်ပြီးတော့တိုက်ပါတယ်ဆိုပြီးတော့မဝင်းကင်သားကနေပြီးတော့ချီရုပ်ကုန်ပြူလာကြီးတင်တယ်တခါမှမတင်ဘူးလေတခါမှမတင်ဘူးပဲနဲ့အဲ့လိုလုပ်တဲ့ဟာကိုချီကျူးကုန်ပြူလာတင်တယ်အဲ့တော့ဘာကြောင့်လဲဆိုတော့အဲ့လိုတင်တာကဘလို့ဖြစ်နေလဲဆိုတော့ဗျာသူတို့ကလိုက်ပြီး socialization လိုက်လုပ်တဲ့သဘောဖြစ်နေတာပေါ့လေဟုတ်လားနော်မကေအာရီနဲ့ပတ်သက်လို့လည်းပဲကရင်မျိုးသားနေကချင်မျိုးသားနေဆိုရင်ဒါသူကတုံလာပေးလိုက်တာတို့နော်တော့ကအစ္စလာမ်ဘာသာဝင်ဆိုရင်တဝန်လာပေးလိုက်တာတို့ကရင်နှစ်သိကူတဲ့တဝန်လာပေးလိုက်တာတို့တဝန်လာပဲပေးနေတာလေတကယ်တကယ်တိုင်းသားတွေလိုတာအဲ့ဒါလိုတာမှမဟုတ်တာတိကျတဲ့ဖက်ဒရယ်လမ်းစီကိုလိုတာအဲ့ဒါမပေးဘူးမပေးဘဲနဲ့ပဲနော်ဒီနိုင်ငံရေးမှာဒီလို socialization လုပ်တဲ့ပုံစံကိုပဲတကယ်နိုင်ငံရေး policy လုပ်တဲ့ပုံစံမျိုးလုပ်တယ်ဆိုတော့ဒါကဘာလို့ပြည်သူလူထုကိုဒါဆဲ့ပြားနေသဘောရှိတာပေါ့မယိုးသားတဲ့သဘောရှိတယ်အဲ့လိုမယိုးသားတဲ့နိုင်ငံရေးလမ်းစီနဲ့သွားနေရင်လည်းပဲဘယ်တော့မှမပြီးဘူး။ဘာကြောင့်လဲဆိုတော့ဒီကချင်တို့ကရင်တို့ဒီရိုဟင်ဂျာတို့အကုန်လုံးကပညာတတ်တွေပြားနော်အကုန်လုံးပညာတတ်တွေပဲနော်အကုန်လုံးပညာတတ်တွေနော်အဲ့သူတို့ကဘာရေးလိုက်တယ်ဆိုတာဘာသိတယ်ဘလို့လမ်းကြောင်းသွားမှာဆိုတာသိတယ်ပြီးတော့အကြောင်းသိနေတယ်လေအဲ့တော့မယုံဘူးပေါ့မယုံတော့ပါလေဆိုရင်ပြည်သူမှာဒေါ်လာကြီးမှာကတိကျတဲ့ဒေါ်လာကြီးခေါင်းဆောင်မှုမဖြစ်ဘူးမဖြစ်တဲ့အတွက်ဒါဒေါ်လာကြီးကမအောင်မြင်ဘူးဖြစ်နေတယ်ဒါကခေါင်းဆောင်မှုပိုင်းနဲ့ပတ်သက်တဲ့နိုင်ငံရေးလမ်းစီမှာမယိုးသားတဲ့အပိုင်းနောက်တစ်ချက်ကသမိုင်းကိုလိမ့်နေတာပေါ့သမိုင်းအမှန်တရားဖြစ်တဲ့အခြေအနေတွေကိုနော်မှန်မှန်ကန်ကန်နဲ့သုံးသပ်မှုမပြုတ်ဘဲနဲ့လိမ့်နေတာမျိုးတွေဘာဖြစ်လို့ဒီဒေါ်လာကြီးဖြစ်ခဲ့တယ်လဲအများကြီးအကြောင်းရင်းစရာအများကြီးရှိတယ်လေအဓိကတော့ဗမာနိုင်ငံကမငြင်းချမ်းတဲ့ပြတ်တာနိုင်ငံမငြင်းချမ်းဘူးဆိုတာလွတ်လပ်ရေးစရကလေးကလည်းစစ်တပ်ကအာဏာစွန်းလွှမ်းမိုးနေခဲ့တာနော်ဒီလိုရှိတဲ့နော်အခြေအနေဒီလိုဗမာလူမျိုးကြီးဝါဒကိုအခြေအနေနော်ဒါမျိုးကိုမှန်မှန်ကန်ကန်နဲ့သမိုင်းကိုအတိအကျရိုးရိုးသားသားနဲ့မသိမြင်ဘူးလက်လည်းမခံဘူးရိုးသားတဲ့လက်ခံမှုမပြုတ်အဲရိုးသားတဲ့လက်ခံမှုမပြုတ်ဘဲနဲ့လိန်လေတဲ့ပုံစံနဲ့လုပ်နေတာဥမာအပြင်ပြည်တော်စုနေမှာဆိုရင်ကချင်ဝှစ်စဝှစ်ပြလိုက်ကရင်ဝှစ်စဝှစ်ပြလိုက်လို့ဒါပြည်တော်စုသားတွေနော်တိုင်းရင်းသားတွေကိုလိုသွေးစည်းညီညွတ်ပြီးဖြစ်တာဒါလိန်တာပဲလေဟုတ်လားတကယ်တကယ်မဟုတ်ပါဘူးလားမဟုတ်ပဲနဲ့လိန်နေတာဒီလိုမဟုတ်ပဲနဲ့လိန်နေတဲ့နော်ဒီနိုင်ငံရေးသမားတွေကတစ်ချိန်လုံးနဲ့လွှမ်းမိုးနေခဲ့တယ်အခုလည်းလွှမ်းမိုးနေတယ်နောက်လည်းလွှမ်းမိုးမှာပဲဒီလိုဖြစ်နေသူတွေကတော့ဘာလဲဆိုတော့ဘလို့နီးနေမှတိုင်းပြည်ကလွမြောက်ဖို့ကမလွယ်ဘူးဘာကြောင့်လဲဆိုတော့ဒါနိုင်ငံရေးလမ်းစဉ်ရောသမိုင်းကိုနော်အမှန်အကန်တိုင်းမသိမြင်ပဲနဲ့လိန်နေမှုလို့တာမျိုးတွေသမိုင်းကိုလိန်တာပေါ့ဗျာနော်သမိုင်းကိုလိန်တာမဟုတ်ဘဲနဲ့သမိုင်းကိုလိန်တာခလေးငယ်ငယ်ကစားပြီးတော့မှရိုက်သွင်းလိုက်တဲ့ခေါင်းထဲကိုရိုက်သွင်းတာလိန်တဲ့ဟာတွေရိုက်သွင်းခဲ့တာလေသမိုင်းကိုလိန်တာတွေရိုက်သွင်းတာအမှန်ကိုမပြောဘူးလိန်တာတွေရိုက်သွင်းခဲ့တာလိန်တာရိုက်သွင်းနေဆိုတော့ဘလို့ဖြစ်ကုန်လဲဆိုတော့နော်ဒီကချင်တို့ကရင်တို့မြင်ပဲကြာတိုင်းသားဒီတို့နော်ဖက်ဒရယ်ကောင်းတာကိုပဲပြည်တော်စုပြိုကွဲအောင်လုပ်တာမျိုးတွေနော်ဒီရိုရင်ယာတို့မြင်လိုက်တာပဲကာကြီးကလားတွေကနေဘဘာပြီကိုကလည်းသွားမို့တော့မယ်ဟာတွေဘာသာရေးနဲ့ပတ်သက်လို့ကလားဇတ်သွေးမယ်လို့ပြောတာမျိုးတွေဒါမျိုးတွေပေါ့လေလိန်နာမျိုးတွေပေါ့တကယ်တကယ်မှာအစ္စလာမ်ဘာသာတွေကအမှန်တန်ငြိမ်းချတဲ့ဘာသာကျွန်တော်တို့ဒီမှာနော်အစ္စလာမ်ဘာသာကိုကျွန်တော်အများကြီးတွေ့တယ်သူကသူတို့ငြိမ်းချနေတာပဲဘယ်သူမှလိုက်ပြီးဒုက္ခပေးနေတာမဟုတ်ဘူးအဲ့ဒါကိုလိန်လေပြီးတော့နော်မဟုတ်တဲ့ဂျင်းတွေတဲ့တာပေါ့လေလူမျိုးကွဲပြားအောင်နော်ဘာသာမတူတာနဲ့ကိုယ့်ရံသူဖြစ်တဲ့ဟာမျိုးဖြစ်အောင်ဒါမျိုးတွေကလည်းဒါလိန်နေတာပဲဗျဘာသာရေးလိန်လေတယ်နော်နိုင်ငံရေးလိန်လေတယ်လူမျိုးရေးလိန်လေတယ်ဒီလိုလိန်လေတာတွေကဘလို့နီးနေမှမှန်ကန်တဲ့နော်နိုင်ငံရေးစနစ်ဖြစ်မှာမဟုတ်ဘူးမှန်ကန်တဲ့နိုင်ငံရေးစနစ်မချတာမနိုင်ဘူးမှန်ကန်တဲ့နိုင်ငံရေးလမ်းစဉ်မချမနိုင်တော့ကဘာကလည်းအထင်မကြီးဘူးမလေးစားဘူးမယုံကြည်ဘူးဒီလိုနိုင်ငံရေးသမားတွေကဘာမယုံကြည်ဘူးဆိုတော့ဒီလိုနိုင်ငံရေးသမားတွေခေါင်းဆောင်နေတဲ့နော်တော်လာရေးမှလည်းပဲအောင်မြင်ဖို့ကမလွယ်ဘူးဒီတစ်ချက်နောက်တစ်ချက်ကအခုဘလို့ဖြစ်နေတော့ဒေါ်လာရေးမှာကဒါတွေကကျွန်တော်အခုပြောခဲ့တာနိုင်ငံရေးလမ်းစဉ်တွေတောင်းဆောင်တဲ့လူတွေနိုင်ငံရေးစစ်တွေတွေပြောတာဗျနောက်တစ်ချက်ကတော့
奥奇嘛带带波位呢找人爷爷的。看见多的油炸不了。我不知道骗你来说的喏。CDM 妈妈的 VPG,CDM 的六家是比较老危害的。找维州的找维州话州的美国南路 ,CDM 文家路标的。那比较是 CDM 妈的爸妈套班部门给。套班部门给的 CDM 妈的呀把这人说压的。压着。压着哈哥阿妈的。喏不露露的对吧 ?NRG 的不露机的露机啥的是吧 ?NUG 的 ,NRG 的对吧就是 Ministry of Education, Ministry of Defense, 大家也 NRG 的哩。那种 NRG 的路是我的话会不会你们没套下也把叫我来叫下我。那种把路来说叫我让你把一叫我让把这把比说比如比如经济面来比较然后找哪牛哩。那哪牛哩不他的把来说了这样你慢慢看在路这个慢慢看在路这个万一我们说弟弟家家慢慢看看的好头要没啥哦。你都老那个外面的家伙在帮咱们骗你的，哎，咱就了。除了骗了，你他妈现在比的咋打的不？听下路吧，没有那样了，听下路没叫屋里好了，没有那样咱们叫屋里，那听下路叫啥？听下路爸爸的路，所以看嘛叫的。哎，你就上几单的，比如我讲上几单路，听看嘛叫的，哎，哪的嘛了，哪的哪的？这个这个呀，比如啊，你讲了，哎，有几啊，你讲了，哎，有几啊，比如嘛，好话没了，哎，有几啊，比如你呀，问有他啥呗？哦，比如啊，这个，比如这个，怎么样？都啊，慢慢刚刚的悠悠杂杂的，看有些细的出现。不如老家个比如提改谁的嘞？不如老家个比如价位比么嘞？不如老家个咯，比如多难一个啊，提改谁的是吧？怎么样？都啊，对呀没？哦，俺们这边嘞，哦，你按悠悠的目标，万一要加完路你嘞，这些都是对的是吧？标的，都是对的是吧？目标，哦，比如今年没，哦，来路看在碰上有的路的。哎呦不露骗人来说的你们后代路的妈妈妈干的路的呀都都妈妈干的都都妈后比天的比下比多的嘛呗把叫我们来说比例也好的嘛人家没要套房屋没要标的路啊我们来求一路压的呀我叫到来求一路压来且叫我们别的路啊这边这个这个别的嘛叫我们套房屋没要把屋压屋打有的呀面打屋然后拿不上家的呀的哩哎呦哎呀这把这时候他家都啊没好的路的慢慢的路的我跟他说弟弟家家呢然后玩标玩标然后我一般他没有没漏片呢然后你都漏声你听漏声你打没有没有计划不然跟他说叫他来骗我的也有然后没有没有报那大家没有漏声你打的都是老比较外带看嘛的收了不他还记得打的一个话吧这时候没有大木阿贝的我没有见你的哎呦到了一马高高上的路啊没有大木南安一生的没有大木那么有的人是那个阿贝呢他们就骗的。他们有的人把他说你都骗的人骗你呀多难呀奥民不完不了把要不然说带不要问的路的呀来奥奇呀来喏阿妈带我把不会把他们标记的也不有的人不起步。不少的路的有的人不起步喏甚至你呀来恰巴的人有的人不起了你多难呀不都骗的人说他慢的多难也没有。喏那这些个要多难呀不都骗的了你没有多难也记得他嘛。到那一家里啊就是挖起来了到那一户米米是挖下来的呀就是挖起来的呀跟他自己在那边摇的时候怎么样然后摇我们的屋里好啦公平这些的起来跟他到那一户路那边都标来了的怎么样然后我也没住在那边然后怎么样是挖一片多了呗然后是挖片多了啊放心喏你妈来南阳嘛是一个 fundraising 的起家的啊放心谁也摇下了哎呦谁摇下的谁要那卡嘛喏把这些你谁要那位啊陪我抓的嘞陪我抓的嘞你也没有这个要位啦他没有的不喏你都弟弟家家呢没事呗呢漏你到吧来说你找来一样梦喏啊来东南墓给你家一起的不嘛比后站那样叫那路喏你妈叫那路啊对吧你什么喏你家梦为下打得哭亚的我也就六的你亚嘛都嘛没说要来一样就这个这个嘛咯比如你的亚所以哎我干不住嘛碰见路看路不是一直要碰见看路哎大年把的路比如你亚啊嘛当我谁干啊然后我去拉比咯万一要路亚的大别妹你按有几页啊路木困一把你亚哎大年把的路木给谁亚把头来的时候六的你亚的嘛都没说头来六的你亚嘛都没说啦咯大家不要玩玩呗，你爸爸是因搞这嘛不记得哦。
我嘛不是一直要输没输的，所以不老被输来的。还输的爸爸那要么呀，这啥呀？解药啊，撸的呢？这样比较赔的方都落下来的。如果那边落下来的要输没，说白妈妈没对呀。哎呦，哎我呀，刚才呀，哎妈的呀，喏，龙娃米，龙娃都比较娃娃的，他把那说他没有大的不干不，喏，哎呦，你没有大的撸的呀？比如那里嘞，撸的撸一个，好的那么好啦。地步路嘞呀，路嘞路过嘞呀嘞，地步路嘞，路嘞过边过路嘞下，也别要也啦，过路来的下个这个呗，去要也啦，他们地边呢，他们都话的，比如那路来人哦，他到来一嘛，这个老八万万的，哎呀的啥都不给一记哟，艰难的嘞，所以他家嘞他们没有大的不难的，把叫他们有大木，他们阿贝大的，哦，比如论庙也住，他们个炒股啦不好搞，他们没有大木阿贝啦，哎，老八来说，路。路来在路的你呀嘞，他没有他的，母阿伯你咯，爸爸没提要，跟他班上工了没发现，喏，没有在路的，没有他的，他比没有他那边路哎，他们啊，你都没有他的路的，他比咯，他姑娘，他比路转，他们啊，喏，路的那块路，比如俺那的比路的转，现在我为难不到，没有他的路的，他们啊，不比他比没有他的路过，他们啊，他姑娘的，路路呗，人家没有他无所谓啦，把这说，我那叫他表给他，人家一讲他没有他那的，心里没有他那的。哦，而且嘛，把我那路的呀，没有到哪里，啊，路北来的路的，那没有到我阿北那牛的，他牛的就拿路骗你了。啊，把叫我们来说，哦，不知道现在没有哪来的 ，N U G O 的六千阿弟，哪个？哦，比如都外边，哦，炒股一片嘛，说哪先不雷那来做的，个个雷那来做的，这个地我呀，比如是来要大毛，爸妈来多来一百提个大毛，地么好点地啊，搞我们的路呗，哦，看着比较，哦，那样的药，他这比较就鸡娃肉的嘞，我哪个家没有他老婆呗？阿贝嘞是保险的，艾利卡嘛嘞呗，比如我那是 NUGS 什么个路都八个路、廿个路回来的呀，回来路的你那老不路有啥嘞是吧？你说六七阿贝打比喏，比单比对，这这个他们家六十多，他们家有啥的？你走到那边，他们家六的嘞，比 NUGS 高级的过来啊，保安的嘞，人家跑的是吧？他们家六的下啊，不如把单比的跑到屋里。他们家过过累的，拿来住呗。那个给买了，来比着了，爸爸，我们吃药。你别买了，表子连卡呢。你按有几下了，来我把着来，俺路来你别别的啦呗的。那俺路来你别别的，啥个累的哪里？那他们家过来呀，你都那按有几耶？什么买的嘛？八斤、九斤，就都弄点啥都不给一样喽。单比着他们家个，俺们单那楼上比比着，他们家有啥的啦？他们家过过累，拿来住呗。把药我们说，他们家啥都不给一样一样呗的，好了。按有几他们把啥路来喽？按有几啊？公主人发展是吧？一样一样的，咱们的爸爸比人家不，你看咱家的地那么厉害呀，爸爸比这个咱六秒嘛的打不起嘛不，爸爸比这个咱们六秒白多了，看伢啊，背上了背爸爸的，那打我看伢的，那打我那六千伢的，伢一地那么一干比，看伢艰难的等人伢的哦，打个个个个累的，哪里住呗？把叫了，看伢的，看伢老大，这个比路边老大帮不到，看伢伢的那么个咯，俺们当公主前面是吧？一样的。多多嘞，看伢奶奶呀，第一个看伢老的老家的，比如这个伢体养母没起来对，爸妈人好大，哥哥领奶奶住呗，哥哥领奶奶教伢的就拿我表你了，说实话了，没大话那个，说实话的，看没大话那领伢的路啊，所以不说的，把叫那个，妈的伢的对啥的也没得着，喏，当然俺说的对啥呗，妈的伢的对啥呗，妈的伢的对啥的要领奶奶领的啊，说实话，领奶奶母啊把那说喏。白巴扎嘛，零零头啊，六零五阿姆贝乌的，伊斯兰巴扎的六零五阿姆贝乌，胡扎巴扎嘛，那穆扎巴扎干系的，白克里香那做的，白巴扎伊嘛零零五阿姆贝乌，哎喏，零零五阿姆贝的下午嘛，嘛有么大呢？零零的钱啊，巴勒斯罗，你都多呢嘞？那比皮亚那个咯，你多来一个，你那阿沃布罗，巴叫他们阿罗过来，个个零零的那读的，个个零零，零零读阿勒啥零零没？那人家那个那个比如路人路也大嘛的，不如你那嘛人家那个嘞，什么不落户？喏，这些一片芒果，一千的芒果没地的多，喏，沿路也一千的芒果，看伢啊地价没地户，没地的多，看伢也路上些的公路啊，石头基的公路啊，连满的蓝水没差那来说的，地多难也熬不不落户，都嘛看伢路满的蓝水不落路呢，一片芒果看伢都话地价没的，都嘛连边的嘛说话都，连边地差那的人那个路也嘛不落了。你别伢半夜说，俺们站在开开的，没路屋里，没路嘞好，看伢都话呢，比如喏，俺们站在没地边呢，他一夜弄弄看伢都产生了，看伢有话的表子能卡哇的呀，哎你妈，
ခုဒီစကိုင်းနေပါဒီမှာเนาะခင်ဗျားတို့ဒါတကယ်လို့မြေအောက်ကိုတူးပြီးတော့เนาะဒီဗီယက်နမ်နေဗီယက်ကောင်နေပြန်တိုက်တဲ့နေကိုခင်ဗျားတို့လုံနိုင်ခဲ့ရင်ခင်ဗျားတို့ဒီလောက်ထိเนาะပိုးပြစ်အိမ်ပြည့်နဲ့ထွက်ပြေးကြမလို့ဗီယက်နမ်မှာအမေရိကန်ကဘုံကျဲတယ်လीဟုတ်လားတို့ B50 နဲ့ဘုံပါကြီးじゃ Boeing 747နဲ့လို့ကြည်လောက်ရှိတယ်လေရင်ကြီးတွေနဲ့ဘုံကျဲတာဘုံကိုတန်နဲ့ချီကျဲတာတစ်တော်တွေအကုန်လုံးပြောင်းတင်းခါအောင်ကျဲတာဒါပေမဲ့ဗီယက်နမ်တွေကမြေကြီးကနေအောက်ကနေတူးပြီးပြန်ပြီးတိုက်တာပေါ်ကောင်းနေအမေရိကတပ်တွေတက်လာရင်သူကမြေကြီးအောင်နေတယ်နောက်ပြီးတော့မှပြန်ထွက်ပြီးပြန်တိုက်တယ်ဒီလိုပုံစံမျိုးလုပ်တယ်လေအဲ့ခင်ဗျားတို့ကအချိန်ကကိုယ့်ကိုလိန်လေတာနဲ့အချိန်ကနှောင်းသွားပြီဒီစစ်ကွေးတွေလာတဲ့ခါမှာဒီစစ်ကွေးလာတဲ့လမ်းကြောင်းဘုံလာကျဲခင်ဗျားတို့နော်ဥမာပြင်မြေအောက်ကိုလှိုင်ကောင်းနေခင်ဗျားတို့တူးထားမယ်ကရုတ်ချင်းတွေထုတ်ထူးထားမယ်တို့မီးချိုရင်ပဲအရေးကြီးတယ်နော်ပစ္စည်းတွေအကုန်လုံးကမလောင်ပဲနဲ့တိမ့်ထားလို့ရမယ်လေပြီးတော့ပြန်ထွက်ပြီးတိုက်တယ်ဒါမျိုးကို strategy ကိုတိတိကျကျနဲ့မချဘူးမချဘဲနဲ့လုတ်တော့ပါလဲဆိုတော့ဒီကောင်တွေစစ်ထိုးလာတာနဲ့ကိုယ့်အနေနဲ့ထွက်ပြေးဖို့ပဲရှိတယ်အဲ့တော့အမှန်အတိုင်းကိုခံရလို့မသိတဲ့အချင်းတကယ်ပဲနော်လေရင်ပြက်လက်နဲ့ကြီးတွေရမလို့လို့ငှက်ကင်ကြီးတွေရမလို့ဒါတွေရလဲခင်ဗျားကိုအလိန်ခံရတာပဲဒီလိုအလိန်ခံရတယ်ဆိုတဲ့အတွက်နော်ဒီမှာတော်လာရေးမှာဆိုရန်သူတကယ်တမ်းစစ်လဲထိုးလာရောအကုန်လုံးကနော်ကရင်ကြရပြေးရတဲ့ပုံစံမျိုးဖြစ်တာလွတ်မြောက်နေမြေဆိုပြီးတော့လိန်ပြီးတော့ကတကျညာတယ်တကယ်စစ်ထိုးတော့ထွက်ပြေးရတယ်ဘာမှမဟုတ်ဘူးဒါကလည်းလိန်ခံရတာပဲအလိန်ခံရတဲ့ဟာကိုလိန်တဲ့လူကလည်းလိန်တယ်ကြံတဲ့လူတွေကလည်းအမှန်ကိုမလို့ရင်ဘူးအမှန်တိုင်းပြောလိုက်ရင်ဒီကောင်ကတချို့ဒလန်ဒီကောင်ကဝိုင်းပြီးတော့ကော်တော်ထုတ်ဒါနဲ့ပဲပြီးတယ်ဆိုတော့ဒါအကုန်လုံးကလိန်တဲ့လူကလည်းလိန်တယ်လိန်တော်လည်းလက်ခံတယ်အဲ့တော့ဖြစ်လာတော့ဘာဖြစ်မလဲနော်ဒီစစ်လဲထိုးတာအကုန်လုံးထွက်ပြေးရတယ်ဒီလိုမျိုးဖြစ်သွားတာပဲအကုန်အဲ့လိုကြီးဖြစ်နေတာအော်ဒီတစ်ချက်ပေါ့နောက်တစ်ချက်ကလည်းပဲเนาะတော်လိုင်းမှာအခုချိန်မှာဆိုတော့ခင်ဗျားတို့တိုင်းသားကောင်းဆောင်နေเนาะကျားတို့အနေနဲ့ကကျားတို့ဥတီချက်ကဘယ်လိုလဲเนาะဟုတ်ပြီခင်ဗျားတို့ရခိုင်လွတ်လပ်တဲ့ရခိုင်နိုင်ငံတော်ဖြစ်ချင်တယ်လွတ်လပ်တဲ့ကချင်နိုင်ငံတော်ဖြစ်ချင်တယ်လွတ်လပ်တဲ့ကရင်နိုင်ငံတော်ဖြစ်ချင်ကော်ပူးလေနိုင်ငံတော်ဖြစ်ချင်တယ်ဒါမျိုးလုပ်တယ်ဆိုရင်เนาะအမှန်တိုင်းသိရမယ်လေအမှန်တိုင်းရပါလဲဆိုရင်တကယ်เนาะနယ်မြေကိုထိန်သိမ်းနိုင်ဖို့လုပ်ရမယ်စုပေါင်းပြီးတော့တိုက်ပွဲဝင်ရမယ်အဲ့လိုမလုပ်ဘဲနဲ့เนาะဘောင်းတစည်းတည်းမဲ့စုပြီးတော့တိုက်တဲ့ပုံစံမလုပ်ဘဲနဲ့เนาะ तू ကလည်းကိုယ်နေမှာကိုယ်เนาะဒီအဖွဲ့ရတယ်ကိုယ်နေမှာကိုယ်ဒါပဲလုံနေတာပိုကောင်ကတော့တလဲစီလိုက်ပြီးရှောက်တိုက်နေတာဒါမျိုးဖြစ်တာလေအဲ့တော့ကျားတို့လွတ်မြောက်ရေးရเนาะဘယ်လိုပုံစံနဲ့လွတ်မြောက်မလဲလွတ်မြောက်ချင်လွတ်မြောက်တဲ့စေတဲ့နီလာသုံးရမယ်လေလွတ်မြောက်စေတဲ့နီလာမသုံးတော့ကျားတို့လွတ်မြောက်ရေးကိုဥတီချက်ကဒါမှားတဲ့ဥတီချက်ပဲဒီမှားတဲ့ဥတီချက်ကိုမှန်တယ်လို့ကျားတို့ယူဆရတယ်ကိုယ့်ကိုလိန်တာနဲ့တူပဲနော်အဲ့တော့ကျွန်တော်အခုကပြောလဲဆိုတော့ဒီတိုင်းရင်းသားကောင်းဆောင်တွေအနေနဲ့ရလဲပဲနော်လွတ်မြောက်ခြင်းလွတ်မြောက်စေတဲ့နည်းပြပါသုံးဖို့လိုတယ်နော်အဲ့ဒါမှဒါမှနော်တော်လိုင်းရအောင်မြင်မှာဖြစ်တယ်အဲ့တော့ကြောင့်မလို့ကျွန်တော်နော်ပြောတဲ့ချက်တွေမှာဆိုရင်နော်ဒီညပြောတာကတော့ဒါတော်လိုင်းမှာရိုးသားမှုရှိရမယ်ဗျာယူသားမှုကခေါင်းဆောင်ပိုင်းရတယ်ယူသားရမယ် policy ပိုင်းရတယ်ယူသားရမယ်အောက်ချိန်မှာရှိတဲ့ပြည်သူလူထုကလည်းပဲအမှန်တရားကိုလိုလားရမယ်အခုတော့ဘလို့ဖြစ်နေဆိုတော့ဗျာမအားလာကိုကလော်ဆဲရင်တော့အမေသား light တွေရတယ်ဆယ်လီတွေဖြစ်တယ်အဲယူကြည့်ကြောင်းဝေဖန်လိုက်ရင်တော့ကလည်းတောက်တောက်လေအောင်ကလော်ဆဲတယ်ဒါမျိုးတွေဖြစ်တာဒီဒါခင်ဗျားတို့ကလိန်နာကိုကြိုက်နေတယ်ဗောဗျာဟုတ်လားလိန်နာကြိုက်နေတာအမှန်တရားကိုတင်ပြတာကိုခင်ဗျားတို့ကလက်မခံတာဒါလိန်နာကိုခင်ဗျားလက်ခံတာပဲလေအဲတော့လိန်နာဆိုတော့ကိုလက်ခံနေမှာတော့ဒါလူလိန်နေပဲဒါဖြစ်မှာပေါ့နော်ဒါကြောင့်မလို့ကဒီလိန်နဲ့ညာချင်းကရိုးသားမှုရှိမှလဲဒါတော်လိုင်းအောင်မြင်ပါရိုးသားမှုမရှိရင်တော်လိုင်းအောင်မလွယ်ဘူးရိုးသားမှုမရှိကခေါင်းဆောင်ပိုင်းကမရိုးသားလာတယ် policy မရိုးသားလာရင်နိုင်ငံရေးကိုတမိုင်းကိုရိုးသားလာရင်မမြင်တာတွေအောက်ခြေနော်ရှိတဲ့တိုက်ပွဲတွေနော်ရဲဘော်တွေအောက်ခြေရတဲ့ပြည်သူလူထုကလည်းပဲအမှန်တရားတင်ပြတာကိုမှမကြိုက်ဘဲနဲ့လိန်နာကိုခင်ဗျားတို့ကြိုက်တာမျိုးတွေနော်အဲ့တော့ခင်ဗျားတို့လိန်နာကိုကြိုက်တော့လိန်တဲ့လူကလည်းဆက်ပြီးလိန်နေမှာပဲလေအဲလိန်နေတော့နောက်ဆုံးရလက်ကပါပြခင်ဗျားတို့ပဲစစ်ခိုးရအောင်ဖဏအောင်မှာပြည်ပြားမှာပေါ့အဲ့တော့လိန်နာကိုခင်ဗျားတို့ကကြိုက်နေတဲ့ပြည်တွေကတော့ခင်ဗျားအလိန်ခံနေသေးတဲ့ကတော့လူလိန်နေရပဲခင်ဗျားတို့ဒေါ်လာကြီးကောင်းဆောင်နေမှာပဲအဲ့တော့ကျွန်တော်တို့နိုင်ငံကြီးဒေါ်လာကြီးလောကမှာဆိုရင်နော်အမှန်တရားကိုတည်မြင်တဲ့လူတွေနေရာရလာဖို့လိုတယ်ဗျဥပမာပြကျွန်တော်နော်ဘိုးကြီးနေမျိုးစဉ်လွတ်မြောက်သွားပြီကျွန်တော်အမှန်တန်ဝန်သားတယ်နော်ဘုန်းကြီးနေမျိုးစဉ်က2019ကတည်းကလည်းပဲသူ့ကိုဒေါက်တာ humanity ပေါ့စီလူမှုရေးနော် honorary doctor of humanity စာလူမှုရေးရာ doctorate ကိုကျွန်တော်ကနော် propose လုပ်ပေးလိုက်တယ်
တော့စင်ကလီမဲ့ယူပြီးပါကြသူ့ကိုတောက်ထိတ်ပေးတယ်သူကစင်ကာပူမှာသွားယူနော်ဘွဲသွားယူလာတာမျိုးဘာကြောင့်လဲဆိုတော့ကျွန်တော်အနေနဲ့ကကိုနေမျိုးစင်အကြောင်းကိုကျွန်တော်ကသိတယ်ဘာကြောင့်သူကအမှန်အရိုးသားတယ်ဗျသူ့အနေနဲ့ we do ပေါ့မြန်မာပေါ့လေဟလားနော်အဲ့ဒါပါလဲဆိုတော့ဒီမြန်မာဖွံ့ဖြိုးတိုးတက်ရေးဒါအသင်းသူကထောင်လိုက်တယ်လေအဲ့ဒီမှာပြည်သူကလူရင်သိမ့်တရားလူသိမ့်တရားသူလုပ်ပေးတယ်ကျောင်းလူပါဆိုရင်ကျောင်းဝင်သူဖြစ်အောင်လုပ်ပေးတယ်နော်ဒါသူကမှန်မှန်ကန်ကန်နဲ့ယူသားလုပ်တာဒါတွေအကုန်လုံးကျွန်တော်ကလည်းအကုန်လုံးသိတယ်เนาะနောက်ဆုံးကျွန်တော်တို့ရဲ့အတွေ့အကြုံပေါ့လေဒီတကောဘက်မှာသွားပြီးတော့เนาะကျောင်းတကျောင်းသွားဆောက်တယ်ကျွန်တော်တို့ကျောင်းပါပဲ IGI တိုင်းရဲ့ college ကျောင်းသားတွေပဲအတွေ့အကြုံရအောင်ဆိုပြီးတော့သူ့ကျောင်းမှာသွားပြီးတော့เนาะညကြီးလောကသွားပြီးတယ်အဲ့လိုเนาะအမှန်အကန်သူလုပ်တာသူကိုယ်တိုင်ကားမောင်းတယ်သူကိုယ်တိုင်เนาะလိုက်ပြီးတော့เนาะလုပ်ပဲကြီးကြပေးတယ်ဒါမျိုးတွေသူလုပ်တယ်လေအဲ့တော့ပြည်သူကသိမ့်တရားလူရင်းသိမ့်တရားလူကြောင်းဖြစ်တယ်။ကြောင်းဆောက်ဖို့လူရင်းကြောင်းဖြစ်သွားတယ်။ရေတွင်းဆောက်ဖို့လူရင်းရေတွင်းဖြစ်သွားတယ်။ဆေးရုံဆောက်ဖို့လူလိုက်ဆေးရုံဖြစ်သွားတယ်။ဒါကတိတိကျကျနဲ့မှန်မှန်ကန်ကန်လုပ်တဲ့လူ။ဒီလိုတိတိကျကျနဲ့မှန်မှန်ကန်ကန်လုပ်တဲ့လူမျိုးတွေကဝန်းနေစရာကောင်းတာကျွန်တော်တို့တော်လာရေးမှာမရှိဘူးညာနော်။တော်တော်နဲတယ်မရှိဘူး။အဲ့တော့မှန်မှန်ကန်တဲ့လူတွေကဘာလို့သွားလဲဆိုတော့ဒီလိုမှန်မှန်ကန်တဲ့လူတွေအနေနဲ့ကပြည်သူကပတ်စံမဲ့ကိုဝတယ်ဘာမှဖြစ်မလာဘူးနော်။ရမလို့ရိုးသားတဲ့လူတွေကိုဥဆောင်ခွင့်ပေးဖို့လိုတယ်။ဥပမာဘိုးကြီးနေမျောတင်ဒါလွတ်မြောက်သွားတာအမတန်ကျွန်တော်တို့ကနော်ဝန်တာတယ်။ဘာကြောင့်သူအမတန်ရိုးသားတယ်။နော်။နောက်ဆုံးဘလောက်ထိရိုးသားလဲဆိုတော့သူ့အနေနဲ့ဒေါအောင်ဆန်းစုကြည်ကိုအမတန်နော်ထောက်ခံတယ်။သို့တော်လည်းပဲနော်။သူထောင်ကျနေတဲ့ချိန်ကြီးအဲ့မှာတရားစစ်တာတွေကျွန်တော်ခဏတော့ကျွန်တော်လိုက်ကြည့်လို့တွေ့ပါတယ်။နောက်ဗီဒီယိုတွေကြည့်ရအောင်။အမတန်ဟိုခံပြင်းစရာကောင်းတော့ပေါ့။သူအားကိုးတဲ့ဒီ NLD ကဘာမှအစိုးရဘာမှထောက်ကူမပေးဘူးဒါပေမဲ့ तू ကရိုးသားပဲ तू ကနော်ရင်ဆိုင်သွားတာနော်ဘာမှမရိုးသား तू မလို့ပါဘူးအဲ့တော့ဒီလိုရိုးသားတဲ့လူမျိုးတွေကကျွန်တော်တို့တမိုင်းမှာအများကြီးရှိလာဖို့လို့တယ်ခေါင်းဆောင်တိုင်းမှာလည်းအများကြီးရှိလာဖို့လို့တယ်နော်ဒီလိုရိုးသားတဲ့လူမျိုးတွေရှိရမယ်ရိုးသားတဲ့လူတွေဦးဆောင်ရမယ်အဓိကခေါင်းဆောင်တဲ့လူကရိုးသားရမယ်မရိုးသားပဲနဲ့ခေါင်းဆောင်လို့မရဘူးမရိုးသားနဲ့ကိုယ့်အီတဲ့ထဲတဲ့လူတွေနဲ့ဘယ်လိုမှတော်လာရေးမဖြစ်ဘူးကြောင့်လို့ကျွန်တော်တို့အရေးကြီးတာပါလဲဆိုတော့ဒီတိုင်းပြည်မှာကအကုန်လုံးရိုးရိုးသားသိရမယ်။နောက်တစ်ချက်ကလည်းပဲနိုင်ငံတကာကိုလည်းခင်ဗျာရိုးရိုးသားသားရှုမြင်ရမယ်။နော်။ရိုးသားရှုမြင်ရမယ်။ဘယ်လိုရှုမြင်လဲဆိုတော့ဖြစ်နိုင်တဲ့အခြေအနေတွေအတိုင်းအတာတွေကဘယ်လိုဖြစ်တယ်လဲဆိုတာခင်ဗျာရိုးရိုးသားသားရှုမြင်ရမယ်။အခုဆိုပါစို့ဒါအာတူပီကိစ္စ။အာတူပီကိစ္စမှာကျွန်တော်တို့အနေနဲ့တကယ်လက်တွေ့ဘာဖြစ်နေသလဲ။နိုင်ငံတကာကဘယ်လိုကြေရိုက်နေသလဲ။ဒါမျိုးတွေကိုကျွန်တော်တို့အနေနဲ့ကရိုးရိုးသားသားရှုမြင်ရမယ်။ဘာဖြစ်လို့ဒီအာတူပီကိစ္စတွေနော်ဗမာနိုင်ငံကတကယ်ဂီလိုဆိုင်တဲ့ညှိဝါလဲဆိုတော့ဥပမာဖြင့်ဒီနော်သမိုင်းအခြေအနေရဒီရိုဟင်ဂျာတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာနော်လိုရာတဲ့ပို့ပြီးတော့နော်ကြီးနေတဲ့ခံရတာလည်းအများကြီးရှိတယ်ဗျနောက်ဆုံးညာနော်ဒီလူမျိုးနှစ်ခုနော်မပฏิပက္ခဖြစ်တဲ့ကိစ္စကလိုရာတဲ့ပို့ပြီးတော့နိုင်ငံလုံးတနိုင်ငံလုံးအတိုင်းအတာနဲ့ကဘာသီးပြောက်ချဲ့သွားဖို့တော့မဖြစ်သင့်ဘူးเนาะမဖြစ်သင့်ဘူး။ဘာကြောင့်လဲဆိုတော့အဲ့လိုဖြစ်လိုက်ခြင်းဘာလဲဆိုတော့နိုင်ငံတကာမှာကျွန်တော်တို့เนาะနိုင်ငံရဲ့ခုံသိက္ခာကျဆင်းတယ်။အဲ့ဒါလည်းဘာလဲဆိုတော့ဒါရိုးသားမှုဘာသာရေးနဲ့ရောလူမျိုးရေးနဲ့ရောရိုးသားမှုရှိဖို့လိုတယ်เนาะအဲ့လိုရိုးသားမှုမရှိတဲ့ဟာတွေကနိုင်ငံလုံးအတိုင်းအတာတပြည်လုံးအတိုင်းအတာအကုန်လုံးထွားမှုပါတော့နိုင်ငံအနေနဲ့ကနိုင်ငံရေးသိက္ခာကြားဖို့ပဲရှိတယ်။အဲ့တော့အဲ့လိုနိုင်ငံရေးသိက္ခာကြားတဲ့အတွက်တကယ်အရေးအကြောင်းဖြစ်လာတော့နိုင်ငံတကာရဲ့ထောက်ပံ့မှုထောက်ခံမှုပါဆိုရင်မရဘူး။ရောက်လို့ကျွန်တော်တို့ကပါလဲဆိုတော့အစအစအရာရာကျွန်တော်ရိုးသားရမယ်။နော်။ဖြစ်လာတဲ့အဖြစ်အမှန်ကအခုဘလို့ဖြစ်နေတော့ဗမာပြည်သူလူထုအနေနဲ့ကဒီဆယ်လီတယောက်ပြောလိုက်ရင်ဆယ်လီတယောက်ပြောတဲ့ဟာကမှန်တယ်ဟုတ်တယ်ဒါပဲဖြစ်သွားတယ်လေ။အဖြစ်အမှန်ကိုခင်ဗျားတို့ကပြောင်းလို့ဖို့လို့တယ်เนาะပြောလိုက်တဲ့အချက်လက်တိုင်းကဒါဒီလူဒီလိုပြောတိုင်းဟုတ်ရဲ့လားမှန်ရဲ့လား Facebook ပါကကတော့တင်နေတာတင်ပါလေလေအဲ့တင်တဲ့ဟာတွေကလိမ်မိတင်တာလည်းရှိတာပဲလိမ်မိတင်တဲ့လူကြိုက်များအောင်ရေးပြီးတင်လိုက်တဲ့ဆိုရင်ခင်ဗျားတို့ကြိုက်တယ်เนาะကြိုက်ပြီးတော့မဟုတ်တာလည်းဟုတ်တယ်လို့များယူဆတာဘာလို့ကိုယ့်ကိုလိမ်နာတဲ့သူပဲအဲ့တော့ကိုယ့်ကိုလိမ်နိုင်တာတဲ့သူတော့အမှန်တရားကြောက်မသိဘူးအမှန်တရားမသိတဲ့အတွေ့တကယ်အမှန်တရားအတွေ့เนาะတွန်လိုင်းလုပ်တဲ့ခါမှာကျွန်တော်တို့တော်လာရပါလေဆိုအမှန်တရားရဖို့လုပ်တာလေခင်ဗျားတို့ကိုယ်တိုင်ကအမှန်တရားကိုမသိဘူးအမှန်တရားကိုလက်မခံဘူးအမှန်တရားကိုသိအောင်မကြိုးစားဘူးဆိုရင်အမှန်တရားကဘယ်တော့မှမလာဘူးအမှန်တရားမလာတော့မှားတာတွေပဲဆက်ဖြစ်နေမှာပဲလေအဲ့တော့မှားတယ်ဆိုတာ
啊，把片面来说，妈的，你这些名言了，妈咪了了，非片嘛的，然后我们把那个非是那片没话就了话，所以你啊了，把叫我们的，什么路啊？阿妈的阿弟嘛，喏，妈妈啥子片面的，好了，什么上我片来的，好了，什么啊？公路没公路，妈我片吧，什么啊？奥马亚有什么啊？奥马沃啥子片嘛沃，什么啊？不让路的村啊，非别片面的，喏，妈人啥子片面，妈人不让片，非片面。哎，爸爸，你刚刚把这 face 那边嘛，把这，然后木大娃那呢，妈的，人家基础哪里，你的单边的利用有啊 ，face 那边啊 ，face 那边的是吧？哎，是不？喏 ，face 那边的话，龙江木没洗到不？喏，妈的那边基础你的，看东妈的没路见到不？你若骗你的钱，你说那单边啊 ，face 那边骗嘛呗？要不 face 那边骗啊，干过不啊？业绩中钱干嘛说？妈的要比如的呀，你避免不路的。阿妈的呀，这一地墓地过来偷看我路的，阿妈的呀，个高上的路的呀，阿妈的呀，个面路的路的，路曼的，你阿妈要不路的，路曼的你阿妈要比路曼的呀高上比多，喏，曼干的南疆个乌地白嘛，到那呀后面没，人家呀也没单比朋友多点没，阿妈那路嘛单比朋友多点嘛，喏，爸爸罗见到。新加坡人家老多的了嘞，巴西的啥人家伊的也也多的嘞，都阿妈的要路拉了，喏，出国路拉了，阿妈的要路拉了，阿妈的要都压低了，阿妈的要的带不稳了，阿妈的要的带不稳的嘞，低压水，妈的么好，妈的路乡下的妈的路，喏，切近先别的，他没有路嘛咋的，就喏，阿妈的要咩咩西嘛，阿妈的要咩咩西嘛，离单比啊，奥米嘛，离路牛奥米嘛，然后就喏路你呢？人家输赢了吧？说你他妈人家叫那非水平嘛，叫那人家输赢的呀的，把叫我们来说，妈那里啊被伢的，妈那里啊高上目的要报了是叫人家也是那的哟。喏，那时候来那的比如路的公路啊，妈的人家不安的说，你单比啊，妈那里伢的不让的伢那非平嘛呗。咱们叫那路你那呀，第二叫那表的讲话吧的所以，当然也奥面不话所以，慢干的人家不话没。慢干的人家屋里不都被弄来的，油大木啊被地大呗，油大木呢慢干木啊晒晒的啦，油大嘛慢那片的，要么油大的路的呀的，油大的啊秀明东干木的呢，油大的高上木的，油大说人家也是那个建筑木的，油大说当然一个最少有差不啊，人家业绩的说的讲过，人家就拿表演的立功秀吧，监督的嘛的现在。